ကျွန်တော်တို့ရဲ့ဆက်ဆံမှုကြတော့သူတို့ကတော့ပြောတာလားရှင်းတယ်။ဘာပြောတာလဲဆိုလို့မပတ်သွားပြီးတော့စကားလည်းမပြောနဲ့။သူတို့ခွင်လဲ။ဘာလဲ။ဘာကြောင်ဆောင်နေလိုက်။သူတို့လည်းသွားပြီးစကားမပြောနဲ့။မင်းတို့သူတို့ကစကားပြောပြီးဆိုလို့ရှင်မင်းတို့ပြန်ရေးယူခံရမယ်။ကျွန်တော်တို့ဒါမှမဟုတ်ပြောတာတော့ရှိတယ်။ဒါပေမဲ့အဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးကျွန်တော်တို့ဆက်ဆံခံတာလည်းမရှိဘူး။ထိပြခံတာလည်းမရှိဘူးသူတို့။ဘာလို့ပြောမလဲဆိုတော့တမရအေးရတော့ဒါကသဘောကောင်းတယ်။ဒါပေမဲ့ကျွန်တော်ကြားတာပေါ့နော်ဒီတမရအေးကနေပြီးတော့ကျွန်တော်အမေစုရဲ့ဘက်ကိုပြောင်းတဲ့အချိန်မှာပေါ့နော်တမရအေးကနေပြီးတော့ဒီသူဘေးမှာကင်းဆောင်နေတဲ့ကောင်တွေကိုဝန်ဘိုးတွေပါလေပေးရလို့ကြားရပါတော့။ဒါသဘောကောင်းတာကိုပြောပါမှာပေါ့နော်။တယောက်ကို3000ဂျူဒီခါသွားရင်3000ဂျူဒီခါပိုင်း3000တမရအေးကပေးရပါတော့။ဒါပေမဲ့တမရအေးကမေးတယ်စမ်းတယ်။ဒါပေမဲ့ကိုချင်းချင်းပြန်ပြောပြတာတမရအေးကမင်းတို့နေရကောင်းရလားကြားအောင်ကြားမရလားစားတော့ကွာစင်ပြကြလားတမရအေးကပြန်မေးတယ်ပေါ့နော်။ဒါလေးလည်းပဲသူတို့မှပြန်ပြန်ဝင်မရှိတော့တဲ့အဖြေခဲ့ရအောင်ပေါ့နော်။ဒါလည်းပြန်ပြောပြတယ်။အဲ့လိုမျိုးတွေရှိတယ်။ဟိုကိုအောင်ကျော်ထက်ကစီရီယံလုတ်လာနော်ဘလောက်ကြာလဲပေါ့နော်အပြီးတော့ဘာကြောင့်စီရီယံလုတ်ခဲ့ရလဲပေါ့နော်အခုတက်ဖို့ဝင်ပြောင်းနေတယ်စီရီယံလုတ်ဖို့ဆိုရင်တော့ဘလို့အချင်းတွေကိုကြော်ဖြတ်ခဲ့ရလဲဆိုတာလေးကိုလည်းတန်းပြီးကြော်ဖြတ်တာဟုတ်ကဲ့ပါကျွန်တော်ကတော့ဒီဟောပါနော်ကျွန်တော်နာမည်အောင်ကျော်ထက်ပေါ့ဒီနေပြီးတော့ဒီလုံချုံကြီးတက်ကပေါ့နော်ဒီ special security 4 ਆ ဒီမေအောင်လိုင်းရဲ့အနီးကပ်လုံချုံကြီးပေါ့နော်ဒီမေအောင်လိုင်းနဲ့ပတ်သက်လို့ဆိုရင်တော့ကျွန်တော်ကဒီမေအောင်လိုင်းကဒီနေပြီးတော့ပြည်တွင်းထဲမှာပဲပေါ့နော်သူဘဲသွားသွားဘဲလာလာသူဘဲဘဲဘာပဲလုပ်လို့ပေါ့နော်ကျွန်တော်တို့ကလည်းအမြဲတမ်းသူ့ရဲ့နောက်ကနေပြီးတော့အနိကလုံချိုးကြီးလိုက်နေရတာပါဒီပြည်တွင်းပြည်ပသလိုဆိုရင်တော့ဒီကနတာအချမ်းပဲတက်ကတော့သူတို့အပြေပောက်လို့သူတို့လိုက်ပါတယ်ပေါ့နော်ဒီအခုကျွန်တော်ကအဲ့တက်ကနေပြီးတော့ထွက်လာတဲ့အကြောင်းရင်းကတော့သူဘလို့လဲဆိုလို့ဆိုရင်တော့ပေါ့နော်ဒီ2022ခုနှစ်ပေါ့နော်ဒီ15ရက်နှစ်လပိုင်းမှာကျွန်တော်စီဒီယန်စပြီးလုပ်ခဲ့တာပါဒါပေမဲ့အဲ့ဂျားထဲမှာလည်းပဲကျွန်တော်တို့ကပေါ့နော်ဒီစီဒီယန်လုပ်ဖို့အတွက်ကိုဒီထွက်ပေါက်ကိုရှာတယ်ပေါ့နော်အမိမှုရှာတယ်ဒါပေမဲ့ထပ်ပေါက်ကဘလို့မကိုအစင်မပြေခဲ့ဘူးပေါ့နော်အစင်မပြေခဲ့တဲ့အတိုင်းအတာတစ်ခုမှာကျွန်တော်နည်းနည်းလေးကြံ့ညာသွားတော့ရှိတယ်လှုပ်ရှင်တာတော့ဒီအာနာသိမ့်ပြီးတွေကလှုပ်ရှင်နေတာပေါ့နော်အဲသူတို့ရဲ့လှုပ်ရက်ကိုမကြိုက်ဘူးလို့ဖော်ရစီဒီယံလှုပ်ရှင်နေတာပါဒါပေမဲ့သူတို့ကပေါ့နော်ဒီအခုကျွန်တော်တို့ကိုတိတော့ဒါပေမဲ့ချုပ်ကင်လာတာပေါ့နော်ဘယ်မသွားအောင်ဟိုမသွားအောင်ဒီမလာအောင်လို့ပြောတယ်ပေါ့နော်ကျွန်တော်လည်းအဲ့အဲ့ဂျားတွေကနေပြီးတော့ပဲဒီအခွင့်အရေးတစ်ခုရတာနဲ့ကျွန်တော်လည်းဒါပြည်သူ့ဘက်ကိုကျွန်တော်ရက်တည်ခဲ့တာပေါ့နော်ဒီစီဒီယံစပြီးလှုပ်ခဲ့တာပေါ့နော်ဒီအဲ့ဒီတော့ပေါ့နော်ဒီကျွန်တော်လှုပ်ခဲ့ရတဲ့အားတွေကတော့ဘာကြီးလဲဆိုရင်မထွက်ခင်လုပ်ခဲ့ရတာတော့ကျွန်တော်ဒီဟိုဒီအာနာသိမ့်ပြီးရစားကသပြောမှာဆိုအာနာသိမ့်တော့ကျွန်တော်ဒီလွတ်တော်မှာပါတယ်ပေါ့နော်လွတ်တော်မှာပါတယ်ပြီးလို့ဆိုရင်ကျွန်တော်တို့တက်ကပဲပြီးလို့ဆိုရင်လုံညိုးတက်ကပဲအမေဆွေအိမ်မှာပါတယ်ပြီးတမရာကြီးအိမ်မှာပါတယ်ပေါ့နော်ဒါသူတို့စီကပဲကျွန်တော်ကတစ်ဆင့်ပေါ့နော်တကယ်ချင်းနေဆိုတော့ဒီပေါ်တစ်စီးတဲ့ပြန်ဖြတ်သွားတဲ့ချိန်မှာပြန်ကြခဲ့ရတယ်ပေါ့နော်ဒီအာနာသိမ့်နေပေါ့နော်ဒီအမေဆွေအိမ်ကအာနာဝသိမ့်နေဒါပေမဲ့အမေဆွေကလည်းပဲတည်တယ်အာနာသိမ့်မှတော့တည်တယ်ဒါပေမဲ့သူမိဖဲနဲ့သူမုံစားပြီးတော့သူစောင့်နေတယ်တမရာကြီးဆိုလို့ဆိုရင်လည်းပဲသူကဒီလိုပဲဒီမိဖဲနဲ့ပဲเนาะသူလည်းပဲအဲ့လိုပဲထိုင်ဆောင်ခဲ့တယ်ထိုင်ဆောင်ခဲ့တဲ့ရာကာလတခုမှာဒီတမရာကြီးတို့ဘာလို့ပေါ့เนาะသူတို့ပြောခဲ့တဲ့အားတွေပေါ့เนาะကြားခဲ့တာပေါ့သူတို့ငွေချင်းချင်းပြန်ပြောတာသူတို့ကပတ်သိမ်းတယ်လို့ဆိုတော့တမရာကြီးဝင်သွားတယ်ပေါ့เนาะဝင်သွားတော့ဘွားလောက်ပဲရှိတာပေါ့ဘုံမှုစင်းလောက်ပဲရှိတယ်ပေါ့เนาะဘုံမှုစင်းလောက်နဲ့ဝင်သွားတဲ့ခါကျတော့တမရာကြီးကသူကပြောလိုက်တယ်ဘလို့ပြောလိုက်လဲဆိုတော့เนาะမင်းကငါးသိဘာလာလောက်တာလဲလို့တမရာကတော့မေးလိုက်တယ်မေးတဲ့ခါကျတော့သူကတော့ဒီလူကြောင့်ဖြည့်ရှင်းပြတယ်ဖြည့်ရှင်းပြတဲ့ချိန်မှာသူကလက်မခံဘူးတော့လက်မခံဘူးဆိုတာကမင်းအစင်းနဲ့ငါးသိလာတယ်မလို့ငါတမရာတယောက်မင်းတို့ဘာလုပ်တယ်ဆိုတာလည်းငါသိတယ်အဲ့တော့မင်းတို့ဒီမှာပါတဲ့အကြီးဆုံးကောင်ကငါသိလွတ်လိုက်ငါမင်းတို့ကာနာသိနေလည်းငါသိတယ်အဲ့တော့ငါအေးစိပဲနှာခံမယ်ဒါပေမဲ့မင်းစင်းနေတော့ငါသိလို့မလာနဲ့ဆိုတော့ဒါတော့ဒါကျွန်တော်နားလည်းကြားခဲ့ရတာပေါ့နော်အမေစုကြီးမှကျတော့ဒီလိုတသားရာပဲပေါ့နော်မေစုကတော့သိတယ်ဒါဖမ်းလာပဲငါသိတယ်ဒါပဲအဲ့လိုမျိုးပေါ့နော်သူကတော့ဘာမှတော့မပြောဘူးတသားရာပဲသူတို့ဒီတိန်သားလုံးပေါ့နော်ဒီရှိတဲ့ဟိုဘေးကကလေးတွေရောဘာတွေအကုန်လုံးတသားရာဖမ်းခံလိုက်ရတာပေါ့နော်ဒီတိုင်းပဲတသားရာနဲ့သွားတာပဲကျွန်တော်ကျတော့လွတ်တော်မှာလွတ်တော်မှာကျတော့ကျွန်တော်တို့ကအာနာသိမ့်လိုက်တယ်ကျွန်တော်ကျတော့လွတ်တော်မှာအာနာသိမ့်ပြီးတဲ့နောက်မှာအဲ့ဒီအာနာသိမ့်တဲ့ညာပဲသူဘလူးမမသိလိုက်ဘူးမသိတဲ့နောက်ပိုင်းမှာဒီ9နာရီကိုသူတို့တွေဒီလွတ်တော်မှာအစည်းအဝေးရှိတဲ့ခါကျတော့ဒီကားရိုင်းနဲ့လာကြတာပေါ့နော်ကားရိုင်းနဲ့လာကြတဲ့ခါကျတော့ကျွန်တော်တို့ကအဲ့ဒီလွတ်တော်ရဲ့ဒီစကားထိတ်မှာပိတ်ထားတာပေါ့နော်ပိတ်ထားတဲ့ခါကျတော့ဒီလူတို့ကျောင်းတော့ရှိတယ်လို့ဖြည့်ရှင်းပြလိုက်တဲ့ခါသူတို့ပြန်သွားကြတယ်ပြန်သွားပြီးတဲ့နောက်မှာသူတို့လည်းမသိဘူးအဲ့လိုမျိုးဒီအာနာသိမ့်ပြီးတော့ဒီ9နာရီခွဲလောက်မှာသူဒီလေရင်ကြီးကနေပြီးတော့လွတ်တော်ပေါ်မှာပန့်နေမှာတော့အာနာသိမ့်မှာကိုသူကသိကြတာပေါ့နော်ဟိုအာနာသိမ့်ဆိုတဲ့အချိန်ကိုကျော်လည်းလို့တိလာ။ဘယ်အချိန်မှစလို့ဒီအမေကိုလက်ခံရရှိတာလဲ။ပြီးတော့ကွန်ဆိုတက်ပါမယ်နဲ့ပြေးစားပါနော်။ကွန်ဆိုလည်းလွတ်တော်ဘလို့သွားလဲဘလူးရီရှီကိုတွေးရတယ်။ဘာတွေလုပ်ရလဲပေါ့နော်။အဲ့ဒါလေးလေးနဲ့အချိန်တက်ပါ။ဒီလွတ်တော်စီမှာဘလူးရီစီသွားလဲဘာတွေလုပ်ရလဲဆိုတော့ဒီကကျွန်တော်ပြောတဲ့သလိုပေါ့။တာမာရာလည်းတိတယ်အမေစုကလည်းတိတယ်။ကောင်းရဲ့ဒီလိုလုပ်တော့မှသာတိတယ်။တိရတဲ့ကိုဒီလွတ်တော်မှာဆိုတော့ဘာမှမထားတော့ဘူး။လူနဲ့ဆိုလို့ပတ်သက်လို့ဘာကူးမှမထားတော့ဘူး။ဒီလွတ်တော်ကြီးအစားအုပ်တည်တဲ့အလုံးမှထားရတာ။ကျွန်တော်တို့လိုနေတဲ့ဒီတိုင်းပဲပေါ့နော်ဒီတာမန်တင်ပဲဘလူးမမသိလေဘူးဆိုပြီးတော့ဒါနေမဲမင်းကပြည့်စုံတဲ့အမေပေးထားတာပေါ့နော်ဒါပေမဲ့မေမဲမင်းကပြည့်စုံတဲ့အမေပေးထားတော့ဝင်သွားတယ်ဒါပေမဲ့ပရိကောင်ချောင်းနေပြီးတော့မတွေ့ခဲ့ရဘူးကျွန်တော်ပြည်သူတယောက်မှမရှိတော့ဘူးအဲ့လိုမျိုးနေသားလေးလည်းတွေ့ခဲ့ရတာဆောအ
ာတော့သိရတာတော့ဗောနှစ်ရက်လောက်တော့ကျူသိရတယ်ဗျဟိုပထမတည့်ရက်မှာတော့ဒီအာနာသိမ့်မဲ့ဆိုတော့ဗောနော်ဒီကျူသိတယ်ဆိုပါမယ်ဒီအာနာသိမ့်မှုအတွက်ကိုကျူသိရတော့မဟုတ်ဘူးဒါပေမဲ့သူတို့ကနေပြီးတော့ဘလို့စီစဉ်ချထားရဆိုတာသူတို့လူကြီးတွေပဲသိတာဗောနော်ဒီတိုင်းမှုစင်းတော့ပဲသိရတာကြတော့ကျွန်တော်တို့ကတော့ဘလို့ရဆိုတော့ညနေ6:00ဆိုလို့ရှင်စတားမိုင်ဘိုခင်းမှာတနက်အပြည့်စုံတော့ဤကွင်းမေးအပြည့်စုံတယ်ဗောနော်ဒါကျွန်တော်တို့ဝစ်စုံပြည့်နေတို့စောင့်နေရတာဗောနော်ပထမတည့်ရက်ပထမတက်က17နာရီလောက်ကြတော့သူတို့တွေရပြီရပြီတဲ့ပြန်ကြတော့ဗောနော်ဒါတန်းဖြုတ်လိုက်တော့ရပြီအဲ့ဒါကျွန်တော်တို့ကမေးကြည့်တယ်ဗောနော်ဟာဆရာကြီးလည်းမေးတယ်ဘိုးကြီးတွေလည်းမေးတယ်ဗောနော်ဘိုးကြီးဒါဘာလုပ်တာတော့ဆရာကြီးဒါဘာလုပ်တာတော့ငါလည်းမသိဘူးဘာမှန်းလည်းမသိဘူးငါလည်းဟောမသိနေထားလိုက်ဗောနော်အဲ့ဒါနောက်နေ့တည့်ရက်ဗောနော်နောက်နေ့တည့်ရက်ကျတော့အဲ့လိုပဲဆက်ခေါ်တယ်6နာရီကနေပြီးတော့အဲညဟောတော့ဒီ17နာရီတောင်ဖြစ်သွားပြီ17နာရီလောက်ဖြစ်ပြသွားခါကျတော့သူကနေတော့တရန်ရတော့ထူလာပြီတဲ့ဘုံလုံးဗောနော်အသိပြင်ထားတော့တဲ့အဲ့ဒါအစင်းနေဖြစ်ဖို့ဗာဗောနော်အသိပြင်ခါကျတော့ကားလေးကိုထိုးတော့မယ်ဟောထိုးတော့ကားတဲ့ထိုးတဲ့ခါကျတော့ဟွာတော့ပေါ့တနအီကွဲ2နာရီလောက်ပေါ့နော်2နာရီလောက်ကျတော့ကျွန်တော်တို့ဒီနေပြီးတော့ဒီဟွာပေါ့စီးပြကွင်းဒီမိဟွာပေါ့စုရကွင်းပေါ့နော်အဲစုရကွင်းကိုကျွန်တော်တို့ကထွက်သွားအောင်ထွက်သွားတော့ဟိုလက်ရကွာမှာကားတွေကအများကြီးပဲဗျအဲစုရကွင်းထဲမှာကားတွေကအများကြီးပဲပြီးတော့ဗိုလ်ချုပ်တွေကလည်းအများကြီးပဲအမှအလန္နကုံနာမှာအများကြီးပဲပြီးတော့ကျွန်တော်ကတိတာတော့ဘယ်လိုလဲဆိုတော့ဒါဘေးရပေါ့နော်ဘေးနိုင်ငံတစ်ခုကဝင်လာလို့ဒါကျွန်တော်ကလုံခြုံရေးပြရမယ့်အနေအထားတစ်ခုလို့ပဲကျွန်တော်သတ်မှတ်ထားတာပေါ့နော်သာတော့ဟိုရောက်ကမှာဟိုဝင်ဒီဝင်ဟိုဝင်ထွက်ဒီတဲ့ဝင်တဲ့တမအားကြမှာကျွန်တော်ကသိတယ်ဟိုဝင်ဒီထွက်တော့ရတော့ဟိုတမရိုင်းတစ်ဖွဲသွားအမေစုရင်တစ်ဖွဲသွားပြီးရင်လွတ်တော်တစ်ဖွဲသွားဟိုအားကြကမှာကျွန်တော်တို့ကသိတာပေါ့နော်ဒီအာဒါအာနာသိန်းတာပဲဆိုတာကျွန်တော်အားကြမှာစသိခဲ့တာပေါ့နော်အားကြမှာကျွန်တော်တို့ကဘာလို့ပြောနာယီလည်းမပါဘူးပြီးတော့ကျွန်တော်တို့ဖုံးတဲ့ခုမှမပါဘူးဒါမှကျွန်တော်တို့သိတဲ့လောက်ကတော့သူကတော့မနေ့ကတော့9နာရီခွဲလောက်တော့အဲ့လိုတော့ပြောတာပဲဒါမှကျွန်တော်ကတော့ဒါတော့ကကနာတော့မသိဘူးပေါ့နော်9နာရီခွဲလောက်တော့သူကပြောတာပဲဒါပေမဲ့ကျွန်တော်တို့ကနာယီလည်းမရှိဘူးဖုန်းလည်းမရှိဘူးဆိုတာကဗာသူကအကုန်သိနေတာအချိန်နာယီကဗာကြည့်ဖို့ဖုန်းလည်းပဲဘူးမဆက်သွယ်မလို့ဘူးအဲ့ညာလည်းသူကအကုန်သိဖုန်းသိတဲ့ခါကျတော့ကျွန်တော်တို့မှဒီအချိန်တစ်ခုနဲ့ပတ်သက်လာရမှဆိုရင်တော့မှတ်ကားတော့ခက်သွားတာပေါ့နော်ဒါသူတို့ပြောတဲ့ဟာပဲကျွန်တော်ကတော့နားထဲမှာကြားခဲ့ရတာဟောတော့ရှင်းပြတော့မှာအကုန်ဟိုတက်လေအကုန်စုပြီပေါ့နော်ဒီလိုရှင်းပြီးအကုန်စုပြီစုပြီဆိုတဲ့အချိန်မှာအကုန်တို့ထဲလို့အမိန်ပေးတဲ့စနစ်ကဘလို့မျိုးအမိန်ပေးခဲ့တာဘာလို့ဘယ်သူမှအမိန်ပေးတာလဲပေါ့နော်ဟောတချို့ຢာလို့တိဖို့ဆိုတော့ညာပဲလက်ပြတိချင်မှလက်တိဘူးเนาะမမေလက်တိရောက်ပြီဒါပေမဲ့ဘလို့မင်းတိခဲ့တာလဲဆိုတော့အဲ့ဒီတော့ပေါ်ဆိုတဲ့ဂျုံခဲ့တာလည်းပြန်တော့ပြတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ပဲပေါ့နော်အမြင်ပေါ့အမြင်ဆိုတော့ဒါမဲ့လူတွေတက်တက်ကွက်ကွက်မသိအောင်ယာတူကတော့ဒီပေါ့နော်ဘူဂျူကြီးစင်းတော့ကြီးမယ်လို့မှန်းခဲ့တယ်ဘာဖြစ်လို့လဲဆိုတော့ဟိုကဒါသိပါတယ်နော်ပြည်သူလည်းသိပါပါဘူဂျူကြီးစင်းတော့ကယာတူပြီးခဲ့တယ်မိတ်ပြီးခဲ့တာပေါ့နော်ကျွန်တော်တို့မိတ်ပြီးခဲ့တာဆိုပေမဲ့ဟိုကပေါ့ကျွန်တော်တို့ကတစ်ဖက်ဝင်ဟိုကပေါ့တိုင်မှုကိုတိုင်မှုကိုသူကမိတ်ပြီးခဲ့တာပေါ့နော်တိုင်မှုအမိတ်ပြီးခဲ့တယ်အမိတ်ပြီးခဲ့တဲ့ချိန်မှာကျွန်တော်တို့ရှေ့မှာတော့ပြီးခဲ့တာမဟုတ်ဘူးဒါမဲ့ကျွန်တော်တို့နဲ့တော့ဟွာချားတယ်ဒါမဲ့ကျွန်တော်တို့ကမြင်နေရတာပေါ့နော်ကားပေါ်လှမ်းကြည့်မြင်နေရတဲ့ခါကျတော့ပြေးကြတော့ဘလို့ပြေးကြလဲဆိုတော့ဒီလိုမျိုးဟိုမတ်တက်ရက်ပြီးတော့ဗောနော်ဒီလိုတတိဆွဲတက်တာခွဲပြီးတော့ပြေးကြတော့မဟုတ်ဘူးဒီလိုကိုလိုပဲဒီလိုပခုံးမဖိုင်အောင်တမဲနဲ့ခေါင်းရင်းဆိုင်ပြီးတော့သူအဲ့လိုအမိတ်ကိုပြေးကြတာဗောနော်အဲ့လိုအမိတ်ပြေးပြီးတော့15မိနစ်မိနစ်ဆိုတော့အကြာမှာပဲအမိတ်ပြေးပြီး15မိနစ်မိနစ်ဆိုတော့အကြာမှာပဲစပြီးတော့အမိုင်ကိုထောက်ခွာခဲ့ရတယ်အဲ့ကနေပြီးတော့ကျွန်တော်တို့ကတစ်ဆင့်ဗောနော်ဒီတိုင်းမှုကနေပြီးတော့အခုကျွန်တော်တို့ကပါလာတဲ့ဘုံမှုဆိုရင်ကဝီလျံဖြိုးတို့ဗောနော်ဒါဘုံမှုဝီလျံဖြိုးတို့ဘာတို့ဆိုလို့ရင်ဒါသူတို့ကကျွန်တော်တို့တစ်ဆင့်ပြန်ကုတ်ခဲ့တယ်လို့ဗောနော်ဟုတ်ကဲ့ဒီတော့သူကတိုင်းမွေးတစ်ဆင့်ဝီလျံပြုတ်ပြောရတဲ့ခါကျတော့ဝီလျံပြုတ်မှတစ်ဆင့်ကျွန်တော်တို့ပြန်ပြောတာဟောနော်ဒီမဲမဲမြန်ပြစ်ထုတ်ပလိုက်ပါနော်အားပဲအနောက်ကိုကားနောက်ကိုကတ်မခံနဲ့ညမလားကားပေးမှလည်းပဲရည်တိရည်တိလုံးမခံနဲ့မြန်လည်းပြစ်ထုတ်ပလိုက်ကြီးအသေးထိုးတာနောက်ကလည်းကြီးထိုးတာလွတ်တော်တဲ့ဝင်ရဝင်နေလွတ်တော်တဲ့ကျွန်တော်တို့တွေဝင်သွားတဲ့ခါကျတော့လည်းပဲဒီလိုမျိုးပေါ့နော်ဒီရှိတဲ့လူများလည်းများကောင်းကောင်းမွန်မွန်ပြောလို့ရလားမရရင်ပြစ်ထုတ်ပလိုက်ပြတ်တက်ပလိုက်ဘာမှမပြေဘူးဆိုတဲ့ဟာကကျွန်တော်အထင်ရတော့နော်အမိပေးတာတော့ဒီဘုံမှုစင်းတိုင်းမှုစင်းရလူလူဘုံမှုစင်းတော့အမိပေးတာတော့မဟုတ်ဘူးအဲ့ဒီကူအာနာသိမ့်လိုက်တဲ့မင်းအောင်လိုက်ကိုတိုင်းအောင်အမိပေးထားတဲ့ဆိုတော့သဘောမျိုးတက်ရောက်တာပေါ့နော်ဒီအမိဆိုတော့လကူနဲ့တာပြီးလို့တော့မရဘူးလူတက်ကိုပြစ်တက်ဖို့ဆိုတာလည်းပဲတတချောင်းဆိုတာလည်းယာခဲ့တဲ့အတွက်ကိုတော့တော့ခဲရင်တယ်ဒါပေမဲ့အဲ့အမိကဒါမင်းအောင်လိုက်ပေးတဲ့အမိဆိုတော့တော့ဂျုံကြည့်တယ်ဗျဟုတ်ကိုအောင်ကျော်ထက်တို့ရဲ့တက်ကဖိုင်မှုကဘယ်သူလဲပေါ့နော်အခုချိန်မှာတော့တက်ထက်မှာချီတည်လာတာလေးနည်းပြောပြပါဦးဟုတ်ကဲ့ကျွန်တော်ထွက်မလာခင်ပေါ့နော်ဒီ2020နှစ်ပေါ့နော်ဒီ17လပိုင်းဟို15ရက်2လပိုင်းမှာထွက်မလာခင်ဒီကတော့ဟိုပါပေါ့ဘုံမူမျိုးကုတ်ကိုပေါ့နော်သူကတော့ဒီ ocean นี่เนี่ยပေါ့နော်ဒီဘုံမူကဒုတိယဘုံမူတော့ဖြစ်သေးဘူးသူကဘုံမူစင်းတဲ့တိုင်းမူကိုသူကကင်ထားတာပေါ့နော်ယာယီတိုင်းမူကိုသူကကင်ထားတာဗျဘူးဒီတော့သူတော့ထင်တာရှီအောင်ပဲထင်ပါတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့သူအာနာသိန်းတော့လည်းပဲသူကတိုင်းမူစင်းနဲ့သူကလိုက်ရတဲ့ခါကျတော့အဲသူ့ကိုပဲအဲ့တမှာဆက်လက်ပြီးတော့ထားမယ်လို့ကျွန်တော်တော့သိထားတယ်ဗျဟုတ်ကဲ့အဲ့တော့အာနာသိန်းလိုက်တယ်เนาะဟုတ်ကဲ့ why ဖြစ်နေမှာအာနာသိန်းလိုက်အာနာသိန်းလိုက်ပြီးတော့နောက်ပိုင်းမှာ
ဟိုဆိုခဏသိလိုက်ပြီဆိုရင်တော့ကိုအောင်ကျော်ချက်ကဟုတ်ပါတောင်းနေဆက်ပြီးထိုင်စားပါတယ်ခဏသိလိုက်တဲ့နေ့ဟိုကအနာသိမ့်တိုင်းလွတ်တော်သွားလွတ်တော်မဘလောက်ကြအောင်နေရတယ်ပြီးရပါမှာကိုအောင်ကျော်ချက်လို့အဲတက်ဆုံးတက်ခွဲတော့ဗောနော်ဟုတ်ပါဘူးကိုအောင်ကျော်ချက်ကပ်ဖို့လို့နေတယ်ကိုကျော်ချက်ကပ်ပါလိမ့်ဆက်လို့လားကျွန်တော်တို့အာနာသိမ့်ပြီးတဲ့ဟိုပါဘောနော်အာနာသိမ့်ပြီးတဲ့ဟိုပါဘောဒီဖေဖော်ဝါရီလဖေဖော်ဝါရီတရက်ကနေပြီးတော့စပြီးတော့ဗောနော်ဒီအာနာသိမ့်လိုက်တယ်အာနာသိမ့်ပြီးတဲ့ကျွန်တော်ဒီလွတ်တော်မှာကျွန်တော်ဟာနှစ်ပတ်လောက်တော့နေလိုက်ဗောနော်ကျွန်တော်လွတ်တော်မှာနှစ်ပတ်လောက်နေလိုက်တယ်လွတ်တော်မှာနှစ်ပတ်လောက်နေပြီးတော့ကျွန်တော်ဟိုသွားရတာဗောနော်ဒီသမရအိမ်ကိုသွားရတယ်တာဝန်မရအိမ်ဗောနော်အိမ်ကိုသွားရတယ်သမရအိမ်မှာတဆင်ပြီးတော့ကျွန်တော်အမေစုအိမ်ကိုသွားနေရတယ်ဗျအမေစုအိမ်ကကျွန်တော်ဒီနောက်ဆုံးထွက်လာတဲ့ချိန်ထိကျွန်တော်အမေစုအိမ်မှာပဲနေခဲ့တာဗောနော်ဒီ7လပိုင်းအပေါ့ဒီ15ရက်7လပေါ့ပေါ့2လပေါ့နော်အဲဒီ2020ငွေနှစ်ကသာအဲမှာပဲကျွန်တော်နေခဲ့တာပေါ့နော်ထွက်လာတဲ့အချိန်ဒီအဲမှာပဲကျွန်တော်နေခဲ့တယ်မေစုရဲ့ဟိုဂျုံထုတ်ဂျုံသင်းကိုလည်းပဲဒါကျွန်တော်တို့ကိုယ်တိုင်ဒါပါသွားတယ်ပေါ့နော်အဲထုတ်ပါပေါ့နော်ဂျုံထုတ်ဂျုံသင်းလည်းကျွန်တော်ကိုယ်တိုင်လုပ်တယ်ပေါ့နော်အဲချိန်ဒီတော့ကျွန်တော်အမေစုရဲ့မှာပဲကျွန်တော်နေခဲ့ပြီးတော့အမေစုရဲ့မှာကျွန်တော်ဟိုထွက်စီထွက်စီရန်ထွက်လုပ်ခဲ့တာဟုတ်အဲ့တော့ကိုအောင်ကျော်ထက်ကလွတ်တော်မှာနှစ်ပတ်လောက်နေပြီးသွားတယ်ကျွန်တော်အိမ်တော်တော့အားပြီးတော့လေကျွန်တော်အိမ်တော်မှာဘာသာမထားဆောင်ပြီးသွားတာလေအဲ့တော့ပေါ်တော်ထက်တော့ကျွန်တော်အိမ်တော်ရောက်တဲ့အချိန်မှာကျွန်တော်အိမ်တော်မှာဘာသူချမှုလဲတမရာကြီးလည်းရှိတယ်ပေါ့နော်ဒီတမရာကြီးနဲ့ပေါင်းဝင်တို့ရဲ့လင်မယားနှစ်ယောက်ရှိတယ်ပြီးလို့ရှင်တို့ရဲ့မီးလားမသိဘူးပေါ့နော်ဒါမီးမာတွေတယောက်ရှိတယ်သူကအကလီမာတွေကသူကတော့6ရန်းလား10ရန်းလားမသိဘူးနော်သူတူလည်းကြောင်းတက်လာပဲဒါပေမဲ့သူလည်းစက်တယ်ဝင်မရဘူးပေါ့နော်လက်မြေပေါ့နော်အဲ့ဒီဟိုအန်ကြီးတွေလည်းအဲ့တိုင်းမှာကျွန်တော်6 6ရောက်တော့တွေ့ရတယ်ဗျဟုတ်ကဲ့အဲ့တမရာကြီးအိမ်မှာကျွန်တော်အမှားတော့ကျွန်တော်တလားတော့ကြာတယ်အမှားတိုင်းမှာတော်ထားဆောင်ခဲ့တယ်လုံမျိုးကြီးအစင်ပါတော့လုံမျိုးကြီးနဲ့ပေါ့ဟုတ်ပြီအဲ့ဒီမှာတမရာကြီးမှာတော်ထားဆောင်နေအချိန်ပေါ့ပေါ်ကျော်ထက်လို့ဘာလို့ဂျုံမေးရလဲမှာတမရာကြီးကလွတ်လွတ်လပ်လပ်နေရရလားနောက်ပြီးတော့ဟိုစားတော့တာအစားပေါ့နော်ဘုံဘုံနေရရလားပေါ့အဲ့တော့ဟိုအနိကကြီးမကြည့်ရရင်တော့ခဏတိခဲ့တဲ့ဂျုံခဲ့တဲ့တလားလောက်ကျွန်တော်ဘာကြီးထူးကြတာရှိတယ်ပေါ့အဲ့ဒါလည်းတော့ပြောသူကပေါ့ဒီလိုမျိုးပေါ့သူတို့အရင်လိုမျိုးတော့စားကျင်နိုင်စားပါဘောနော်တောက်ကျင်နိုင်တောက်သွားကျင်နိုင်သွားလာရင်လာလို့တော့မရတော့ဘူးပေါ့နော်မရတော့ဘူးတဲ့အတွက်သူတို့ကူတာလိုအပ်ချက်တွေရှိလို့ဆိုရင်ဒီမှာအမှန်တော့စားပဘုံမှုတယောက်ရှိတယ်အစားပဘုံမှုစီကိုသူကနေပြီးတော့အဲတဆင့်မှားရတာပေါ့နော်စားကျင်တာလေးတွေကိုသူကမှားရတာပေါ့နော်ဒါပေမဲ့သူတို့စားကျင်တာလေးတွေမှားပြီဆိုပေမဲ့လည်းပဲသူတို့စားကျင်တာမှားပေမဲ့လည်းအဲ့ဒါပါလာကျင်မှလည်းပါလာလာပေါ့နော်အဲ့လိုမျိုးတော့ရှိဒါပေမဲ့သူကမနေ့ပိုင်းဆိုရင်သူတို့တွေပေါ့နော်ဒီသမရာကြီးကလမ်းဆင်လျှောက်တယ်သူလင်မယားနေဆုံးပေါ့နော်မနေ့ပိုင်းဆိုရင်9နာရီကနေပြီးတော့ဒီ6နာရီခွဲလောက်ဒီနေထွက်တဲ့အထိတော့ကိုသူကလမ်းဆင်လျှောက်တယ်သူကပြီးညနေပိုင်းဆိုလို့ရှိရင်ဒီ9နာရီကနေပြီးတော့ဒီပေါ့နော်ဒီ6နာရီလောက်ပေါ့နေဝင်တဲ့ချိန်ထိတော့ကိုသူကလမ်းဆင်လျှောက်တယ်အဲ့ဒါလေးတော့ကျွန်တော်တွေ့ခဲ့တယ်ဗျဟုတ်ဒီမာကြီးကိုဟောတဲ့အချိန်မှာဘယ်သူတွေလာတွေ့ရလို့တက်ကအကြီးကြီးလာတာလို့ညီနိုင်လာတော့အဲ့ဒါလေးကဇာတ်လေးလာတော့ပေါ့ကျုံလေးလာပေါ့ဟောတဲ့တောင်ထားတော့ချင်းကျွန်တော်တော်ဝင်ထမ်းဆောင်တဲ့အချိန်မှာတော့အဲ့လိုမျိုးတော့ကျွန်တော်မကြားခဲ့ဘူးသူလည်းမတွေ့ဘူးပေါ့နော်။အညီတိုင်းနဲ့ပါညာလည်းမရှိဘူး။ဒီတိုင်းပဲနေရတာပဲနော်သမရာကြီးကတော့။ကိုအောင်ကျော်ထက်တို့ကဟောဒီသမရာကြီးနဲ့အိမ်မှာရှိတဲ့မိသားစုဘယ်လိုဆက်ဆံရမလဲဆိုတဲ့အမေခမားတို့ဘယ်လိုမိတ်ပေးထားလဲ။နောက်တော့ခမားတို့အပါဝင်ပေါ့နော်။အဲ့ကျွန်တော်ခမားတက်ဖက်ဝင်တယ်။ဟုတ်။ခမားပါဝင်ကျွန်တော်တက်ဖက်ဝင်ဒီကုနာစားဖတ်ဘူးလို့ပြောတော့ဒီသမရာကြီးရဲ့မိသားစုဘယ်လိုဆက်ဆံရလဲ။ဒီပေါ့နော်ဒီကျွန်တော်တို့ရဲ့ဆက်ဆံမှုကြတော့သူတို့ကတော့ပြောထားတာရှင်းတယ်။ဘာပြောထားလဲဆိုတော့မပတ်သွားပြီးတော့စကားလည်းမပြောနဲ့။သူတို့ခွန်လဲဒါမှမဟုတ်ဘာကြောင်ဆောင်နေလိုက်သူတို့လည်းသွားပြီးစကားပြောနေမင်းတို့သူတို့ကစကားပြောပြီးဆိုတော့မင်းတို့ပြန်အေးအေးယူခံရမယ်တို့ကဒါမှမဟုတ်ပြောထားတာတော့ရှိတယ်ဒါပေမဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဆက်ဆံခံတာလည်းမရှိထိပြခံတာလည်းမရှိသူတို့ဘာလို့ပြောမလဲဆိုတော့တမရာကြီးကတော့ဒါအသဘောကောင်းတယ်ဒါပေမဲ့ကျွန်တော်ကြားတာပေါ့နော်ဒီတမရာအိမ်ကနေပြီးတော့ကျွန်တော်အမေစုရဲ့ဘက်ကိုပြောင်းတဲ့အချိန်မှာဘောပေါ့နော်တမရာကြီးကနေပြီးတော့ဒီသူဘေးမှာကင်းဆောင်နေတဲ့ကောင်တွေကိုမဘိုးတွေပါပေးရလို့တော့ကြားရပေါ့နော်ဒါသဘောကောင်းတာကိုပြောပါမယ်ပေါ့နော်တယောက်ကို3000ကျူဒီခါပိုင်းအသုံးတော့ကျူဒီခါပိုင်းအသုံးတော့တမားကြီးကပြီးတယ်ပေါ့နော်ဒါပေမဲ့တမားကြီးကမေးတယ်စမ်းတယ်ဒါပေမဲ့ကိုချင်းချင်းပြန်ပြောပြတာတမားကြီးကမင်းတို့နေရောကောင်းရလားကြောက်အောင်ကြမ်းမရလားစားတော့ကွာဆင်ပြေကြရလားတမားကြီးကပြန်ပြန်မေးတယ်ပေါ့နော်ဒါလေးလည်းပဲသူတို့မှဖြေပြန်ခွင့်မရှိတော့တဲ့မဖြေခဲ့ရဘူးပေါ့နော်ဒါလည်းပြန်ပြောပြတယ်အဲ့လိုမျိုးတွေရှိတယ်ဘောကျွန်တော်တက်ကမှာသာတဲ့ချိန်မှာလွတ်တော့ပြီးတော့တမားအိမ်တော်ကိုသွားတယ်ဒါကိုလာကူးမြင်လို့ပဲဒီသားစုကိုသွားပြီးတော့ကိုလာကတက်ကသွားတယ်လုံလုံလေးနေနဲ့ပါလို့ဆောင်းပါတယ်အဲ့ဒီချိန်မှာဒီကလောက်လောက်နေပြီးတဲ့ခါမှာအဲ့တော့သန်းသူကြီးတို့အိမ်ပေါ့နော်နိုင်ငံတော်နိုင်ငံရဲ့အိမ်ကိုဝင်ရေးသွားတယ်ပြောတယ်အဲ့ချိန်မှာခဏရွတ်သွားတဲ့ချိန်မှာတော့သန်းသူကြီးကိုပြန်မထားရတယ်ပြီးတော့ဘယ်လိုကြီးရှိလဲဘယ်လိုပုံစံနဲ့ထားလဲဆိုတော့ဟောတော့တဲ့နေနေတဲ့တွေ့ခဲ့တာကိုပြန်လို့ပြန်လို့ဒီပေါ့နော်ကျွန်တော်အဲ့ဒီတမရာကြီးသူအရင်နေခဲ့တဲ့အိမ်ကနေပြီးတော့တော့အမေစုအိမ်ကိုသွားရပေါ့နော်အမေစုအိမ်သွားတဲ့ခါကျတော့အမေစုကဘယ်မှာရောက်နေပြီလဲဆိုတော့ကျွန်တော်တို့ဒီနေပြီးတော့တိုင်းစစ်ဌာနချုပ်ပေါ့နော်ဒီဒူတိုင်းမှုအိမ်မှာရောက်နေပြီဗျာအဲ့ဒီမှာဒူတိုင်းမှုအိမ်မှာရောက်တယ်ဒူတိုင်းမှုအိမ်ရနေပြီးတော့ပဲအဲ့ဒီဥပနာတန်နေဖရားပြေးပတ်ပြီးတော့ပဲသူတို့တွေရုံးထုတ်ရုံးပြန်လောက်တယ်ဗျအဲ့အဲ့လိုမျိုးတော့တွေ့ခဲ့ရတယ်နောက်တစ်ချက်ကတော့သူကဘာလဲဆိုတော့ဒီညလုံးအဝေးစီးပြီးတော့ပေါ့နော်အ
အဲ့လိုရုံးထုတ်ရုံးစင်လုပ်တယ်ဒါပြီးလို့ဆိုရင်ကျွန်တော်တို့လည်းပဲအဲ့လိုမျိုးသွားရတာမှာလုံချုံကြီးကိုထုပ်ပြီးပြူခိုင်းတယ်ပြီးလို့ဆိုရင်ဘူးကျွန်တော်ထွက်လာတဲ့အချိန်မှာပေါ့နော်ထွက်လာတဲ့အချိန်မှာတော့ဒီအမေစုရဲ့ကျမ်းမိုင်းနဲ့ပတ်သက်လို့တခုတော့ကြားရတာရှိတယ်ဟိုဝင်မကောင်းဘူးတော့အဲ့တော့ပြောစမ်းတော့ကြားတယ်ဗျဟုတ်ကဲ့အဲ့တော့ဆိုတော့အဲ့ဒီအချိန်မှာတော့ကျွန်တော်ဟဲလူဂျီရဲ့စားဖို့တောက်ဖို့လို့ပါလို့သူတွေကတောင်းလို့ပါတယ်ကျွန်တော်တို့ဖက်ဖက်လာတောင်းလို့လာတာဘာမို့သူအိမ်မှာအရင်ရှိခဲ့တယ်မှာမတ်ဝေးလို့ပါလို့ရှိရတယ်ခဏတွေ့ရတယ်လည်းရှိတယ်အဲ့တော့အဲ့သူတို့ကပဲတောင်းလို့လာတာနောက်တော့စားဖို့တောက်ဖို့ရောဟိုစားစားနေရခါရတယ်ဘယ်သူကစီစဉ်ပေးရလဲဟိုကျွန်တော်ပြောသလိုပေါ့ဟိုလားဟိုဟာတမလိုက်ရေးမှာပြောသလိုပေါ့ဟိုဟာတွေရပဲဒီစားပါအကောင်တွေရပဲဒါစီစဉ်ပေးတာစားပါအကောင်တွေရစီစဉ်ဝင်နေပြီလို့ဆိုရင်သူ့ရဲ့နာမည်တော့ကျွန်တော်မသိဘူးအဲ့ဒီဒီဟိုပေါ့စားကကဂျီဝမ်ပဲပေါ့နော်အဲဂျီဝမ်တက်ကအမေစုကြီးမှာနေတယ်ပေါ့နော်သူကမှတဆင့်ဟိုအဲ့ဒီမှာရှိရတော့ဥပန်နီတို့ဟိုဒီမျိုးပေါ့နော်မတ်ဝေတို့ရှိတယ်ပေါ့နော်ဒါမဲ့အမေစုစားကြတာလေးတွေအရင်လိုအပ်တာလေးတွေမတ်ဝေတို့ဥပန်နီတို့ကမှတဆင့်အဲ့ဒီဂျီဝမ်ကိုတင်ပြပြီလို့ဆိုရင်ဒီစားပါအကောင်တွေကိုတဆင့်ပြသွားပြီးဝယ်ခိုင်းပေါ့နော်အဲ့ဒီမျိုးတွေ့ခဲ့တာဟုတ်အဲ့ဆိုအဲ့မှာတော့ဒေါ်လန်တီဗီနာမှာရှိတဲ့သူတွေကိုစစ်တပ်ကခေါ်ဆက်တာတွေပါလေခေါ်သွားတာတွေပေါ့ကျွန်တော်တို့တွေ့ကြသေးလားပေါ့ကျွန်တော်တို့ဘာတွေတွေ့ကြသေးလဲအဲ့ဒီမှာနေတဲ့ကာလဆောင်ပါဟာဒီကျွန်တော်တို့လည်းနည်းနည်းအသေးစိတ်လေးပြောပြပါဦးဒီနေ့ရက်နေ့ရေးချင်ဟုတ်ကဲ့ကျွန်တော်တို့ပေါ့နော်အဲ့မှာကျွန်တော်နေခဲ့တဲ့တောက်ချက်ပေါ့နော်နေခဲ့တဲ့တောက်ချက်မှာကျွန်တော်ကဒီခေါ်ပြီးတွေ့တာခေါ်ဆက်သေးရဆိုတော့ကျွန်တော်ဘလူးတွေ့ကြလဲဆိုတော့ဒီငါကတော့ခလေးလေးနဲ့ပေါ့နော်ခလေးလေးကတော့ငါတို့တော့ရှိမယ်လေးနဲ့ငါးနဲ့တော့ရှိမယ်တင်ပါတယ်အများဆုံးရှိအဲတော်မဝေးရဲ့သမီးလေးတာတားလေးတော့မသိပါဘူးနော်အဲ့ဒီတိုင်းမိနာကိုခေါ်သွားတယ်ပေါ့နော်ဒါစစ်တပ်ကခေါ်သွားတယ်ခေါ်သွားပြီးတဲ့အချိန်မှာကျွန်တော်ဒီကိုထွက်လာပြီးတော့စီဒီယန်လုတဲ့အထိကိုသူ့တိုင်းမိတွေပြန်ရောက်မလာဘူးပေါ့နော်သူတို့ကလည်းကိုဘယ်ရောက်နေလဲတော့ကျွန်တော်လည်းမသိပါဘူးနော်စစ်တပ်ကတော့အဲ့လိုမျိုးတော့ခေါ်သွားတော့တွေ့တယ်ဗျအခုကြီးအဲ့တော့ဒေါ်စန်းကြီးကပေါ့ခဏလို့ဘယ်လိုဆက်ဆံလဲခဏလို့ပေါ့နော်ဒေါ်ရိုင်းကြီးနဲ့ခဏလို့ကြာဆက်ဆံနေပေါ့ဘယ်လိုလိုကဆက်ဆံရကြဒေါ်စန်းကြီးကပေါ့ခဏလို့ဘယ်လိုဆက်ဆံလဲခမောင်းတော့ကပေါ့ဒေါ်စန်းကြီးရဲ့ကိုရောက်တဲ့အချိန်မှာဘယ်မိတ်ကိုလက်ခံရရှိထားလဲဘယ်လိုဆက်ဆံဖို့ဘယ်လိုနေထိုင်ဖို့အမေဘာလို့လုပ်ဖို့ဘာလို့မလုပ်ဖို့ဗျာတော့ပါမလို့လို့ပါကျွန်တော်တို့အကြီးကြီးရပြောထားပါတော့တော့ကျွန်တော်တို့ဘယ်လိုမိတ်တွေလက်ခံရရှိတာလဲကျွန်တော်တို့ဘယ်လိုမိတ်တွေလက်ခံရရှိကြတယ်ဆိုရင်သူက CCTV ပတ်လည်တက်လာတာ CCTV ပတ်လည်တက်လာတဲ့ခါကျတော့ကျွန်တော်တို့ဖုန်းလည်းအဲ့ထဲမှာသုံးမှဝင်မရှိဘူးအဲ့လိုမျိုးဘူးပြင်းနေပါကြတော့အင်္ဂါဘတ်ဝင်မရှိဘူးအသူတို့ပြေးလာတဲ့အမေကတော့အခုဘာလဲကျွန်တော်တို့ကချူတီကြပြီလို့ဆိုလို့ဆိုရင်တော့ဒီဟာအမေစုရဲ့အိမ်ဆိုရင်သူအခန်းရဲ့ဘောနော်တက်တယ်မှာပေါ့နော်ဒါကအမေစုဒါပြင်လာတတ်တာဘယ်နှခါအော်ဒါရေထသုံးတာဘယ်နှခါရေဘဖွင့်တာဘယ်နှခါမိပိတ်တာဘယ်နှခါမိဖွင့်တာဘယ်နှခါအဲ့ဒါအသာပြီးတော့မှတ်ရတယ်ပေါ့နော်ပြီးရင်တစ်ပြက်တင်ပြရတယ်ပေါ့နော်အဲ့လိုမျိုးတွေဒီတော့အဲ့လိုတုံဝဲမှုတွေဒါပေမဲ့အမေသူကတော့ဟောပါတော့အောက်ဒီပါရာစဉ်းစားပြရတယ်သူမရှိဘူးပေါ့နော်သူကသူဒီဟိုပါပဲအထဲထဲမှာပဲလမ်းပတ်လျှောက်တယ်သူစာဖတ်တယ်တော့ပါပဲဟုတ်ဟုတ်ဘောင်းစန်းသူကြီးကသူနောက်မှာရေတော့သူရဲ့နီးကမှာသူဆောင်းဝင်ပါရင်ဟုတ်ကြည့်ရပေါ့သူကကိုယ်ပိုင်ဆောင်းဝင်ကြည့်သူကတမန်ရင်ထောက်တော့ကြည့်ရအဲ့တော့ဘောင်းစန်းသူခေါ်သွားတဲ့အချိန်မှာပေါ့ဒီသားသူဘယ်ရောက်ပါလဲ။အဲ့မှဆရာဝန်တွေပါရောပါလား။အပြင်သူ့ရဲ့အလိကနော်၊ထုတ်ကန်ဆောင်ရွက်ပေးတဲ့သူတွေပါလား။ဘာတွေပြုတ်ခဲ့ရလဲ။ဟောသူ့ရဲ့အလိကဆိုဘာတွေတွေ့ခဲ့ရလဲဆိုဒီအရင်တော့အဲ့လိုမျိုးပေါ့နော်။မေသူသူ့လိုဟိုကိုပိုင်ဆရာဝန်ဆရာမတော့သူ့နားမှာကျွန်တော်မတွေ့ခဲ့ဘူးဗျာ။မတွေ့ခဲ့ဘူးဆိုဘာလို့မတွေ့ခဲ့ဘူးဆိုအမေစုကအမသူဘိုက်လာတယ်ပေါ့နော်။ဒီကျွန်တော်ဝင်သွားနေတဲ့အခါမှာဟိုကစားတိခဲ့ရတဲ့အခါဖြစ်တယ်။ဖြစ်တဲ့အခါကျတော့သတင်းပို့တယ်။တရေပိုးတဲ့ခါကျတော့ဘာဖြစ်လဲဆိုတော့ဒီတက်မတော်ဒီစစ်စေးယုံကဒီဆရာဝန်ဆရာမရဲ့နေပဲသူပြောက်ဝင်ပြီးတယ်ပေါ့နော်ဒါမှမဟုတ်အဆရာဝန်ဆရာမရဲ့လည်းပဲအထက်ထက်မှထည့်မထားဘူးတနေရာမှာသွားထားတယ်အဲတိုင်းယုံထဲမှာပဲထားထားတာလိုရတဲ့ခါကျမှအဆရာမရဲ့သွားပြီးတော့ဆွဲဝင်ထုတ်တယ်အဲ့လိုမျိုးတွေ့ရတယ်အဲ့တော့ဘောလူထက်တောင်ထမ်းတော်ပဲအချိန်မှာတောင်စန်းကြီးရဲ့ရှိတဲ့နေရာဘသူတွေလာတွေ့တာပြုံပြုံနေတယ်သူကတော့အဲ့လိုမျိုးပေါ့နော်ဒီအမေစုသူဝင်ပြီးတဲ့ခါကျတော့ဘယ်ပြောမလဲသူအိမ်တော်မှာပဲနော်သူအိမ်မှာပဲနေတော့ကတော့အရွက်ဝတ်တင်နေပဲပေါ့နော်လာတွေ့ရတာပေါ့နော်ဒီအဲ့ဒီကကကြီးကြီးအကောင်လေးပဲနေပါအရာရှိကြီးဘိုလ်ချုပ်တွေပဲနေမှာပါလာလာပြီးတော့တွေ့ရတော့တွေ့တယ်ဗျအမေစုနဲ့လာလာတွေ့ရတော့တွေ့တယ်အမေစုရဲ့အိမ်ရဲ့ဒီဘယ်နေဘေးမှာရုံးခန်းရှိတယ်အဲရုံးခန်းမှာအမေစုကိုထုတ်ထုတ်ပြီးတော့သွားပြီးတော့အဲ့ဒီရုံးခန်းမှာသူ့ channel မှာပဲတွေ့ရတော့မြင်နေကြဟုတ်အဲ့တော့ပထမအဦးဆုံးဟိုရုံးထုတ်တာပဲဖြစ်စဉ်ပြောနောက်မှလည်းပေါ်အောင်လုပ်တဲ့ကောင်ထပ်ဆောင်ဖြစ်တာကောင်ဆန်းသူကြီးရုံးထုတ်တာကောင်လုပ်တဲ့ကောင်ရင်းစီဘူးတယ်လို့ပြောရအောင်နော်လုံလုံဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီရုံးထုတ်တဲ့အချိန်တွေလည်းနည်းနည်းပြောပြပါအောင်ကျွန်တော်သိတာတော့ရုံးထုတ်တာကဒီဒူဒီဒူဒီဟိုတို့တိုင်းယုံနဲ့ရုံးကိုထုတ်တာကျွန်တော်ကြုံသိဘူးတယ်နေပြီးတော့မှဒါတရင်ယူနေတဲ့အချိန်ပါနော်ပထမဆုံးရုံးထုတ်တာတော်တော်ကြီးနဲ့ကောင်ဆန်းသူကြီးကိုရုံးထုတ်တာပါနော်ကြုံသိဘူးလို့ဆိုတော့ပုံတော်ထက်အဲ့ဒီကောင်ဆန်းသူကြီးကိုရုံးထုတ်တာဘယ်လိုကြုံခဲ့လဲပြီးတော့ဘယ်လိုမြင်ခဲ့ရလဲအခါလည်းနည်းနည်းအသေးစိတ်ကြည့်တော့ဘွားပေါ့ဘယ်လိုမြင်ခဲ့ရလဲဘယ်လိုကြုံခဲ့ရဆိုတော့သူတို့ကအခု
ဒီတိုင်ယုံနဲ့မှာပဲကားကိုထားတာအဲကားနဲ့ပေါ့နော်ဒီစင်ဝဲကိုထိုးလိုက်တယ်မေစုကားပေါ်တရားနဲ့မျက်လုံးကိုပေါ့နော်သူအဝေးစီးလိုက်တယ်ပေါ့နော်အဝေးစီးလိုက်ပြီးတော့သူအဲ့ဒီကပြောလိုက်တယ်လို့သူတတိသူအင်ရလာယုံတော့မဟုတ်ယုံပေါ့ပြီးတော့ကောင်းစီယုံနဲ့ကောင်းစီယုံနဲ့သူကခေါ်သွားတာပေါ့နော်ခေါ်သွားပြီးတော့သူအမှမှုစစ်တာပေါ့နော်စစ်ပြီးတယ်အမှတနိုင်တနေလောက်ကြာတယ်ပြီးရင်တော့ပြန်လာတယ်အဲဒီလောက်ပဲပေါ်တော့ထက်တာအဲ့ချိန်တော့တပ်ဖွဲ့ကိုပြစ်တယ်တော့ထူတာပေါ်ကြံပြတယ်အဲ့တော့ငွေရဲ့တန်မြန်ပုဂ္ဂိုလ်ကဟာကျွန်တော်တို့ပြောပြလို့လူလူရဲ့ခေါင်းဆောင်သွားလည်းမှန်တယ်ဘက်ကပြောပြတယ်အစိုးရဘွေဥဆောင်လို့ပြောပြတယ်တော့အနာတောင်းအနာတိတ်ခါရတယ်တော့အချင်းသားလို့ဖြစ်သွားတော့အဲ့တော့သူ့ကိုဘယ်လိုပဲတိုင်းမှုတွေမှာထားတယ်ဆိုဆိုညားလည်းပဲအောင်ဆန်းသူကြည့်ဘူးဘယ်လိုဆောင်ကျူးမှုတွေလုပ်တယ်အကောင်ကျော်ချက်ကောင်ရောအဲ့လိုလူအဲ့အိမ်မှာနေတဲ့ကောင်ဘယ်လိုတောင်းဝန်ခံဆောင်ရရလဲအဲ့ဘယ်လိုအခြေအနေရှိလဲအခြားဘက်မှာလည်းအကောင်ကျော်ချက်လို့တောင်းဆောင်ရတဲ့အချိန်မှာအော်ဆန်းကြည့်ရေဒီလိုဘလို့ဖြတ်တန်းလဲ။အဲအဲ့ဒါလေးကိုလည်းပြောပြပါဦး။ဟောပေါ့ကျွန်တော်တို့ကတော့အမှတော့ဒီငွေပိုင်းအနေနဲ့တော့ဒီဂျူဒီပေါ့နော်ကင်းကြတာပေါ့နော်။ကင်းကြတဲ့အခါမှာသူတို့ကနေပြီးအမိန်ပေးထားတာကူတော့ရှိတယ်ဗျ။အခုလိုမျိုးဟောနော်ဒီရေသုံးတာမီးသုံးတာပေါ့နော်။ဒါနှိမ့်တင်ကြလိုက်ပေါ့နော်။ဒါတောက်လျှောက်ပေါ့နော်။လိုက်မှခိုင်းတာပေါ့။ရေဘဏ္ဍာကသုံးတယ်။မီးဥဘဏ္ဍာကဖွင့်တယ်။မီးဥဘဏ္ဍာကပိတ်တယ်ပေါ့နော်။ပြီးလို့စင်အဲ့အိမ်ပေါ်မှာရှိတဲ့လူတွေပေါ့နော်။ဒါအခုမဝေတို့ဖြစ်ဖြစ်အခုကဥပန်နေတို့ဖြစ်ဖြစ်ဒါဘဏ္ဍာကအောက်ကိုစင်းနေဆိုတာသာပြီးတော့မှတ်ခိုင်းလာတာပေါ့နော်အဲ့ဒါတွေရသပြီးတော့အသေးသေးလိုက်မှတ်ပြရတာရှိတယ်ဗျဟုတ်ကဲ့တော့တော့လည်းမကြည့်ရအောင်ဘလိုအခြေအနေရှိတယ်အဲနောက်ပြီးတော့သူကရောအဲ့လိုနေတင်းနေကိုဘလိုဖြတ်တန်းလာမျိုးတွေ့လဲပုံမှန်ဖြတ်တန်းလာပြီးဟောအခြားအခြေအနေတွေဘလိုရှိတယ်ပေါ့အဲ့ဒါစီစဉ်နေရှိလားနောက်ပြီးတော့သူတို့ channel လူတွေနဲ့ဆက်သွက်လို့ဆက်ဆံမှုမအောင်ဘလိုအခြေအနေရှိတယ်ပေါ့တပ်ဖွဲ့ဝင်တွေနဲ့ပေါ့ဆက်သွက်ဆက်ဆံမှုမျိုးတကားလာပြတာမျိုးတွေ့ခဲ့ဘူးလားအဲ့လိုမျိုးတော့တခါမှတော့ဘယ်လိုပြောမလဲတော့ဒါပြောရလဲမတွေ့ခဲ့ဘူးပေါ့နော်။ဒါပြောတာမတွေ့ခဲ့ဘူးဆိုတာတော့ဒါသူအရင်တော့စားစားပြီးတော့အာနာသိန်းတော့တော့လာတွေ့ကြတယ်ပေါ့နော်။လာတွေ့ကြရဆိုတာတော့ကောင်းချင်းတွေ့လာလားဆိုးချင်းတွေ့လာတော့လည်းမသိဘူးပေါ့နော်။လာတွေ့ရတော့မြင်တယ်။ဒါပေမဲ့အခုနေပြီးတော့တန်းယုံတဲ့ဟိုဒဲမွေးမှာရောက်သွားတဲ့ခါလာမှာတော့ရောက်မှလာတွေ့ရတော့မမြင်ဘူးကြ။ဒါပေမဲ့အဲ့လိုရုံးထုတ်ယုံသွင်းမဲ့လုံနေကြတာပဲတွေ့ခဲ့တယ်။ဟောပေါ့ဘယ်လိုမြင်ခဲ့ရလဲဆိုရင်တော့ကျွန်တော်ရဲ့အမြင်ကတော့ရုံးထုတ်ယုံသွင်းရလွဲလို့သူအိမ်ပေါ်ကနေအောက်တော့မစင်းပေါ့နော်။အဲသူရေချိုးတာလေးတော့ဗါတော့သူအိမ်ပေါ်မှာတော့တော့လာလာကြောက်ချောက်မှာပေါ့သူအောက်ကမစင်းတာတော့လုံးဝသေးကြတယ်လုံးဝအောက်လည်းမသွားဘူးဘယ်မှမသွားဘူးသူခန်းထဲမှာသူနေတာပဲရှိတယ်ဆံမြန်ပုတ်ကိုအိမ်မှာလုံးဝကြားတယ်အခုတက်ဘက်ဝင်ပြန်လာစီစဉ်ရလို့ဘယ်လိုအရာကြီးကြော်ပြခဲ့ရလဲဘယ်လိုစီစဉ်ရလုပ်ခဲ့လဲဘယ်လိုထွက်လာလဲတော်တော်ကြီးဟုတ်ကြပါဘူးဟောပေါ့ကျွန်တော်ကတော့အဲ့တော့ကဘယ်လိုပြောလဲကပြောသလိုပေါ့အမေစုအိမ်မှာကျွန်တော်တောင်းပန်ထမ်းဆောင်နေတာကျွန်တော်ကတော့ထွက်လာကြတာပေါ့နော်ထွက်လာကြတော့ကြာပြီဒါပေမဲ့ဟောအခွင့်အရေးမရခဲ့ဘူးပေါ့နော်အခွင့်အရေးမရခဲ့တဲ့အတွက်ကိုကျွန်တော်ကတော့ဘယ်လိုလဲဆိုတော့မိသားစုကိုကောင်းရင်ကျွန်တော်ကနေပြီးတော့သွားခိုင်းလိုက်တယ်။မိသားစုကောင်းရင်တော့ဒီမဲဆောက်ကိုကျွန်တော်ပို့ထားလိုက်ပါတော့။မဲဆောက်ကိုပို့ပြီးကမှနောက်ကနေကျွန်တော်အချိန်နဲ့ကြည့်ပြီးတော့ကျွန်တော်စီဒီယန်ကျွန်တော်လောက်ခဲ့တာပါတော့။လောက်ခဲ့တဲ့တော်ကလည်းပဲလောလောနဲ့လောက်ရတော့မဟုတ်ပါဘူးဗျာ။ဒီလိုမျိုးတငိန်းတော့ကဘိုက်အောင်လာနေပဲသိရမလား။တငိန်းတော့ကဘိုက်အောင်တော့စီးုံသွားရတာ။ငိန်းတော်သွားပြရတဲ့အချိန်မှာကျွန်တော်ကလူနာဆောင်ထဲလိုက်တာ။အဲအဲ့အချိန်မှာပဲကျွန်တော်ကနေခွင့်ရရပြီးတော့ကျွန်တော်လည်းပြည်သူ့ဘက်ကအဲဒါကလည်းခွင့်ရရတော့မယ်ဆိုပြီးတော့ဒါကရက်ကြီးခဲ့တာပါတော့။အဲ့လိုမျိုးလေး။တော်တော်စီဒီမှာတောင်းထားတော့ဘယ်လိုမှမလုပ်ဘူး။ကျွန်တော်တို့ရဲ့အိမ်မှာတောင်းကိုကုညီနာလောက်ထောင်းပေးနေတူရှိတာကိုအဲ့ဒီလူတွေနဲ့ဟောဒီကပ်ဘက်ဝင်တွေကြားဆက်ဆက်ရဘယ်လိုရှိလဲ။ဟောကခုနပြောဆိုကောဟောကကျွန်တော်ရှိမယ်ကိုပိုင်လို့ရှိမယ်ဟောလို့ရှိမယ်နော်။အခြားလူတွေရှိအောင်ရှိပါဘူးနော်။အဲ့တော့အဲ့လူတွေနဲ့ဒီကပ်ဘက်ဝင်တွေကြားဆက်ဆက်ရဘယ်လိုရှိနေရှိသူတို့ကဘယ်လိုရှိနေနဲ့နေရလဲပေါ့နော်အိမ်မှာ။ဘယ်လိုရှိနေနေရမလဲသူတို့ကတော့အဲ့လိုမျိုးပေါ့နော်။အခြေချုပ်သူတော့အခြေချုပ်သဘောမျိုးနဲ့ပဲထားတာပေါ့နော်။အာတန်တဲ့လူကတော့မသိဘူးကျွန်တော်နဲ့တွေ့ရတော့လည်းရည်ပြီးမလို့လုပ်ပြတာပဲရှိတယ်။ဒါပေမဲ့ကျန်တဲ့ကောင်ကတော့ရုပ်တည်နေနေတယ်ပေါ့နော်။သူကအမိန်ပေးထားတာကိုအကားမပြောနဲ့တိတယ်မှာသူသွားသူလမ်းသူသားနေလိုက်ကြည့်နေတယ်ပေါ့နော်။သူကတနေ့ကိုဘယ်နှကျင်ထွက်တယ်ဆိုတာကြည့်တာအကားလုံးဝပြောမှာကသူတို့ကမရှိဘူးပြ။ဟုတ်ကဲ့။အဲ့တော့ဒီသူရှင်လို့ခုံလုံးလာတာနဲ့တိုင်းနာတာကတော့ရောက်နေပြီ။ဟုတ်ကဲ့။အဲ့နာကလာတခုရောက်ပြီဆိုတော့အခုဘောဘယ်လိုဖြတ်တန်းနေလဲအဆင်ပြေလား။တခါမှအခုတော့ဘာမှနေခဲ့တဲ့ဟိုတပ်ဖွဲ့ဝင်တယောက်ဆိုတော့အခုဖြတ်တန်းနေတဲ့အချိန်မှာဘာလေးခွာချားလဲ။အဲ့ဒါလေးပြောပြပါဦး။ဘာလေးကွာကြလဲဆိုတော့ကျွန်တော်တက်ထဲမှာနေခဲ့တော့ကတော့ဘယ်လိုလဲဆိုတော့ရောမိသားစုနဲ့ပျက်ပျော်ရွှင်ရွှင်စီးစီးလုံးလုံးမနေရဘူးပေါ့နော်။ကိုစီပွားရေးဆိုလည်းပဲကိုမလုပ်ပါဘူး။စီပွားရေးဆိုလို့ရှိရင်လည်းဘာမှတော့မသိခဲ့ဘူး။တို့တို့ပေးရလာတာလေးယူရေးကားလေးနဲ့ပဲစားပြီးတော့တို့တို့ပေးရတောင်းဝယ်ပဲကျွန်တော်ထမ်းဆောင်နေရတဲ့အတွက်ဘာမှတော့ပျက်ပျော်ရွှင်မှုဆိုတာဘာမှမသိခဲ့ဘူးပေါ့နော်။အခုဒီလိုမျိုးတက်ထဲကနေထွက်ပြီးတော့ဒီစီရီယန်လောက်ကမှပျော်ရွှင်မှုဆိုတာဘာလဲစီပွားရေးဆိုတာဘာလဲလူမှုရေးဆိုတာဘာလဲဆိုတာတော့ခုမှနားလည်ခဲ့တာပေါ့နော်။အခုဆိုရင်ကျွန်တော်တို့ဆိုလို့ရှိရင်အခုမိသားစုအာကျွန်တော်ပြောပါရှင်နေနေနေရတာပေါ့နော်ကိုချင်းသေးကိုပြီးရင်စီးပွားရေးကြောက်လဲသင်လည်းပဲဒါကျွန်တော်တို့အခုဒါအခုပြည်သူဘက်ကနေရည်ရည်လာတဲ့ပြည်သူတွေကထောက်ပံ့ထားတဲ့ငွေကြေးလေးတွေနဲ့ပေါ့နော်ငွေကြေးလေးတွေနဲ့ကျွန်တော်တို့အခုရင်အထည်ရောင်းတာပေါ့နော်အဝယ်စားတွေဘာတွေကိုလည်းကိုလိုက်ပြီးရောင်းတဲ့ခါကျတော့တော့အဆင်ပြေပါတယ်ဗျာဟုတ်ကဲ့ဒီတက်ထက်ကပြီးတဲ့လာသနဲ့
ဒီနေရာမှာကျွန်တော်ကိုလှုပ်လို့ကိုရရလာတာနဲ့တခြားစီပဲလို့စီးနေကြီးတော့ကွာခြားမှုရှိတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ဟုတ်ပါတော့ဘောတော့လည်းကြည်ထားနိုင်တော့ရဲ့တံမြန်ပုဂ္ဂိုလ်ပေါ့ဗျာဒီလိုလူများပြရလဲထောက်ခံအပေးခေါင်းဆောင်ခေါင်းဆောင်ရဲ့တမန်ဟုတ်ဒီလိုပုဂ္ဂိုလ်မျိုးကိုဖန်ဆီးထားတာကိုကိုယ်တိုင်ကြည့်ရတဲ့အချိန်မှာဘယ်လိုခံစားရလဲမဆင်းတာဘယ်လိုရှိဘောကျွန်တော်ရဲ့မျက်စိအမြင်ပါဘောနော်ဘယ်လိုရှိလဲဆိုတော့ဟောတကယ်လဲဘယ်လိုလဲစိတ်မကောင်းဘူးဘောနော်စိတ်မကောင်းဘူးကဘာဖြစ်လို့လဲဆိုတော့ဒီအမေစုလက်ထက်မှာကျွန်တော်တို့စသဖြစ်ခဲ့တယ်အမေစုလက်ထက်မှာကျွန်တော်တို့စသဖြစ်ခဲ့တယ်ကျွန်တော်တို့ဒီအမေစုကနေပြီးတော့အဲ့မှာနိုင်ငံတော်တိုင်းနိုင်ငံပို့ဖို့ဘောနော်သူကပို့ရခဲ့တယ်နဲ့သူကအဲ့ချိန်မှာဆိုဘာထုတ်လဲဆိုတော့စသားတွေမန္တမရကိုဒီတမရလူဒီကြီးကဲတွေနှိမ့်မနှိမ့်ဆက်တာတွေမန္တမရကိုသူကတမရရုပ်တွေတရိုက်တမရဝင်ရှိတယ်လို့မိထုတ်ထားတယ်ဘောနော်သူကတော့အဲ့ချိန်မှာကျွန်တော်တို့ကတော့အမေစုကိုတကယ်အားကိုးရတာဘောနော်အဲ့ချိန်မှာတကယ်လည်းပဲညှိမှန်းနေသက်တာကိုညှိမှန်းနေသက်တာညားတာကကျတော့အမေစုကိုလည်းအဲ့လိုပြောလို့ရှိတဲ့ခါကျတော့မေစုကတစ်ဆင့်အဲ့လိုပြန်ထုတ်လိုက်တဲ့ခါကျကျွန်တော်ဝမ်းသာသွားတယ်ဝမ်းသာသွားတယ်ဝမ်းသာလို့တော့မှကျွန်တော်မဆုံးသေးဘူးပေါ့နော်အဲ့လိုအခုအနာကောက်သိမ့်လိုက်ပြီးတော့အမေစုကိုအခုအကြုံနဲ့ဘုန်းတကူစောင့်ချောက်ခဲ့ရတဲ့ခါကျတော့ဘယ်လိုပြောမလဲတကယ်စိတ်မကောင်းဖြစ်မိတာပေါ့နော်တကယ်ဘယ်လိုပြောလို့ပြောပြရမှန်းမသိတော့ဘူးပေါ့နော်အဲ့ဒါတကယ်ပြောတာကတကယ်စိတ်မကောင်းဖြစ်မိတယ်ဟောကျွန်တော်ထက်တူအနာသိမ့်တဲ့ချိန်မှာနိုင်ငံတော်ရဲ့အကြီးကြီးတွေနော်ဆိုတော့ဘလုံးကဖမ်းကြတာပေါ့မှန်ကြတယ်လွတ်ကြတယ်ထိန်းသိမ်းကြတယ်အဲ့လိုလိုလုပ်တဲ့အချိန်မှာအကောင်တို့တို့ကိုယ်တိုင်တော့မပါခဲ့ဘူးပေါ့နော်ပါခဲ့ဘူးဒါပေမဲ့ကိုယ်တို့ကအဖွဲ့ဝင်တွေငွေချင်းတွေကြားရပြန်ချရတဲ့အခါရှိတယ်လို့ပြောတယ်အဲ့တော့ဘာလို့ပြန်ချခဲ့ရလဲအဲ့ဒါမျိုးဟာပေါ့ဒီကျွန်တော်တို့ပြန်ကြခဲ့ရတာသူတို့ကြတခုတော့ရှိတယ်ဗျရှိရသူကဘာရှိရသူနေဘူးအမေစုအိမ်ကိုပေါ့နော်ပြီးအာနာပတ်သိမ့်နေအာနာပတ်သိမ့်နေချိန်မှာဒီကနဒါဘုံမူရဲထုံးပေါ့နော်ဟာဘုံမူရဲထုံးကနေသင်ဟာပေါ့ဒီချိန်ထက်ဒီဆောင်သွားတယ်ပေါ့နော်ချိန်ထက်ဆောင်သွားတယ်ချိန်ထက်ကနေအဲ့ချိန်မှာပေါ့နော်သူကဘူးနဲ့ဖြစ်တဲ့ချိန်မှာသူလည်းမသိဘူးပေါ့နော်အဲ့ချိန်ဆောင်သွားတယ်ဟိုဆွဲမိဆွဲရဆွဲတဲ့ချိန်မှာအဲ့ဆွဲတဲ့ချိန်မှာပဲဟာပေါ့နော်ဒီနောက်အောင်ဖြတ်ရိုက်ပြန်တာပေါ့နော်ဒါခါနေဘုံနဲ့ဖြစ်ကြသွားတာအဲ့ဒါလေကြောက်ခဲ့ရတယ်ဗျဒါမဲ့ဟိုမျက်တွေ့တော့မဟုတ်ဘူးတကယ်မှာဒါမဲ့ပြောပြန်ပြောပြတာပြန်ပြောပြတော့လည်းပဲသူနဲ့တကယ်လိုက်သွားတဲ့လူကြီးကတိတော့မြင်တော့လည်းချင်းချင်းဆိုပြန်ပြောပြတာပေါ့နော်ဟုတ်အဲ့ဒါမျိုးရှိတယ်အဲ့တော့အခုလေတက်ကွဲကြတဲ့နိုင်ငံလုံးကဖြစ်နေတယ်တန်းတဲ့ချတဲ့ဒါလည်းခါမစတဲ့မကြိုးဘူးတော့ချတယ်ဟိုတို့တက်လို့ကတော့တက်ခိုင်ရေးတက်ပြီးမှဒါမှထပ်ဆောင်ဘူးနာမှုဘူးနာမှုတော့ဒီပေါ့နော်အဲ့တော့ဟုတ်ပြီတော့ခင်ဗျားနဲ့ခင်ဗျားရဲ့စိတ်ရည်လည်းဖြစ်နေတယ်ခင်ဗျားရဲ့ငွေချင်းတွေလည်းဖြစ်နေတယ်ခါကြတဲ့ခင်ဗျားရဲ့တပည့်တွေလည်းဖြစ်နေတယ်ကျွန်တော်ကတော့သူတို့ပေါ့နော်ဒီလိုမျိုးဒါစီရီယံလောက်ပါလို့ပြောချင်တယ်ဒါမဲ့ဒီလိုမျိုးပေါ့နော်ဒါကျွန်တော်တို့ကနေတိုင်းစားတော့သွားသွားလာလာလဲကြည်ပါသူတို့လူတွေဖိုင်းအိုင်နေရှိပါရဲ့နော်အဲအဲ့ထဲလည်းဝင်ကြည့်လို့ရပါတယ်ပြီးလို့ရှင်အခုကျွန်တော်တို့ပဲအခုလူနေမှုအစဉ်တိုင်းကိုလည်းဒါဖော်ပြနေတဲ့အတွက်ကိုဒါသူတို့လည်းအားကိုးယုံကြည်လို့ရပါတယ်ပေါ့နော်ဒါစီရီယံလောက်ချင်တဲ့သူတွေထွက်ခဲ့ပါလို့ကျွန်တော်တပ်ပွဲကလည်းကျွန်တော်ပြောချင်တယ်ဒါမဲ့တခုရှိတာဟိုလောက်တော့လောက်ချင်နေတယ်ဒါမဲ့ထွက်လန်းကမယူဖြစ်နေတာသူတို့မှာစီရန်လုပ်ရှင်တဲ့ယူရချက်တွေတို့မှာရှိတယ်ဒါပေမဲ့ထွက်လို့ကမရဘူးဖြစ်နေတယ်။ဘာလို့တအားကိုတင်းကျပ်ထားတာ။တကယ်နေရာဆိုတော့တကယ်တင်းကျပ်ထားတာဖြစ်ရတဲ့အတွက်။ဘာမှန်းဖြစ်ဆက်ပြောချင်တာရှိပါသေးတယ်။အဲဘာမှန်းပြောချင်ဘူး။ကျွန်တော်ကတော့ပြောချင်တာတော့အခုတရက်မှာအခုရှိနေတဲ့လူတွေပေါ့နော်။ဒါအခုစီရန်လုပ်လို့လည်းဒါသေးတယ်ပေါ့နော်။အချိန်နဲ့မှီသေးတယ်။ဒီအချိန်မီခိုင်ရွေးမှာဟောစီရန်အမြန်လုပ်ကြပါလို့အပြန်မှာကျွန်တော်ဒီတက်မီတာတို့တွေရောဒါအခုသူရဲမေတွေတွေးနေတယ်ပဲ။ဒါယောက်ျားတွေပေါ့နော်။ဒါနိုးတော့ပေးပါလို့စီရန်လုပ်ဖို့တော့ဒါကျွန်တော်တို့တော့ပဲပြော Wave Mile.